Okay, alam mai mingla ba. Bios Relation Channel ga ni pyan lai chu su lai ba de. Chano name ya ro pye da ma. Ah, chano di ni lo pray da lo ro tin sat pin ni ja phit de. Nyan san le di a pai 28. Ya, 28 ko sat lai pi lo ma tin sat pi da ma phit ba de. Aido chano ro ududu alam mai reaction ni ne di nyan san le di lo lai ba paw phie su ji bo le taung su lai ba de. Ayin daw a si the ma sa pi ma ro chano ye YouTube channel le ko subscribe lo ga ho taung su ba de. Okay, aido chano ro a si the sa lai ya ba. Ba ma ni le de. Okay. โอเคไอ้เราดีปုံมาบามาနေလဲဆိုတာကိုကျွန်တော်တို့စဉ်းစားဖို့ရှာဖွေဖို့အတွက်အချိန်စဲစကန်ရမှာဖြစ်ပါတယ်โอเคကျွန်တော်တို့ကြည့်ကြည့်အောင်ပုံလေးကိုပုံလေးကတော့ရွေးရှာနေတယ်အိုးဘရိုတွေ့သွားပြီကျွန်တော်တွေ့သွားပြီဘာမှားနေလဲဒီမှာကားနောက်ဆုံးမှာပါကင်ထိုးရတာအဝါရောင်ကားမဟုတ်ဗျာဟုတ်စားရင်ပြန်ပုံစံမျိုးသူကလင်းပြန်လို့မျိုးဒရုန်းလို့လင်းပြန်လို့ခစ်လွန်နဲ့ကားပေါ့နော်အဲ့ဒီကားမှားနေ
bro ဟုတ်တယ် bro မှန်အိုးအမေသူကမိုးပေါ်တော့ပြန်သွားသေးတယ် bro မှန်သွားပြီပေါ့နော်အဲ့တော့ okay အဲ့တော့ကျွန်တော်နောက်တစ်ခုဆက်ကြည့်ကြအောင်နော်ဒီမေးခွန်းလေးကအရန်လွယ်ပါနောက်တစ်ခုကကျတော့အခန်းတစ်ခုထဲမှာလေလူ၁၀ယောက်ရှိတယ်တဲ့သူတို့အားလုံးကသူတို့အကုန်လုံးကပေါ့နော်၁၀ယောက်လုံးကတခန်းလုံးကိုမြင်နေရတယ်ပေါ့သူတို့ဝိုင်းပတ်ပြီးတော့မှနေနေတာအဲ့တော့တင်ကားတဲ့ပန်းသီးတစ်လုံးကိုတဲ့လူတယောက်ကလွယ်ပြီးကျန်တဲ့သူအကုန်လုံးမြင်ဖို့အတွက်အဲ့ဒီအခန်းရဲ့ဘယ်နေရာမှာထားမလဲတဲ့ပန်းသီးကိုโอเคအဲ့တော့ဒီမေကွန်းကိုစဉ်းစားဖို့အတွက်အချိန်ဆစက္ကန့်ရမှာဖြစ်ပါတယ်ကျွန်တော်တို့စဉ်းစားကြည့်အောင်ဘယ်နေရာမှာထားရင်ကောင်းမလဲโอเคအချိန်စီသွားပြီပေါ့နော်ကျွန်တော်အနေနဲ့ပြောရမယ်ဆိုတော့ဘယ်နေရာမှာထားရင်ကောင်းမလဲဒါလွယ်ပါတယ်ခေါင်းပေါ်တင်ထားလိုက်ရင်တော့အဆင်ပြေမယ်ဗျာတလားကိုခေါင်းပေါ်မှာဘာရှိလဲဆိုတော့လူတွေကကိုမျက်စိကိုမမြင်ဘူးပေါ့နော်စကပုံရှိတယ်ပေါ့အဲ့တော့ခေါင်းပေါ်မှာထားမယ်ဆိုရင်အဲ့ဒီပန်းတီကိုမြင်မှာမဟုတ်ဘူးအချိန်သေးတယ်โอเคအဲ့တော့ကျွန်တော်ကတော့အဲ့လိုထင်တယ်ပေါ့နော်ပရိသတ်တို့လည်းဘယ်လိုထင်လဲဆိုတော့ခေါင်းပေါ်မှာရေးခဲ့လိုက်ပါအဲ့တော့ကျွန်တော်တို့ဖြေထားခဲ့တဲ့အဖြေကမှန်လားမမှန်ဘူးလားဆိုတော့ကြည့်ကြည့်အောင်အဘ ్రో မှန်သွားပြီ bro ဟုတ်တယ်လူတယောက်ရဲ့ခေါင်းပေါ်မှာတင်ထားလိုက်ပါတယ်ကောင်းမှာတင်းတယ်သူတယောက်ကလည်းကျန်တဲ့9ယောက်လုံးမြင်တယ်ပေါ့နော်โอเคအဲ့တော့ကျွန်တော်နောက်တဲ့နောက်တစ်ခုကကျတော့ okay စေကန်စေကန်လားစေယုံလားအမဘာကြီးတဲ့ဒီအများကြီးပဲ okay အမဘာကြီးတဲ့တရားထပြောရှင်ကကိုဝင်စားမဟုတ်ဘူးလေဟာလေနေရာမှာလိန်နေတာလေဟာရန်ဖြစ်ပြီသူတို့နှစ်ယောက်တွေကဘယ်သူကကိုဝင်ဆောင်လဲ okay အဲ့တော့သူတို့နှစ်ယောက်တွေမှာဘယ်သူကကိုဝင်ဆောင်လဲဆိုတော့စဉ်းစားဖို့အတွက်အချိန်ဆဲစကန်ရမှာဖြစ်ပါတယ်ကျွန်တော်တို့ကြည့်ကြည့်အောင်အကျွန်တော်အနေနဲ့ပြောရမယ်ဆိုရင်ပေါ့နော် okay ကျွန်တော်အနေနဲ့ပြောရမယ်ကိုဝင်ဆောင်ကအဖြူရောင်ဖြစ်ဖို့များတယ်ဗျာအဖြူရောင်ကောင်ပါလေအိမ်အဖြူဝင်ထားတဲ့ကောင်ပါလေဘာလို့သူ့ရဲ့ byte လေးကလုံးလုံးလေးလားတော့အထဲမှာကလေးရှိတဲ့ပုံစံဒါပေမဲ့ဟိုတယောက်ကကျတော့ byte ကြီးကဟိုပေါင်ထီအောင်ကြီးနေတယ်ဆိုတော့မဖြစ်နိုင်လောက်ဘူးပေါ့နော်သူကကိုဝင်ဆောင်မဟုတ်လောက်သူကခေါင်းကြီးထည့်ထားတာလားမသိဘူး maybe ဒါကျွန်တော်အထင်ပေါ့ကျွန်တော်ကတော့အဖြူရောင်ရွေးပါတယ်ပရိသတ်တို့ကဘယ်ရောင်ရွေးလဲပေါ့နော်အဲ့တော့ကျွန်တော်တို့အဖြူမှန်မှန်ကြည့်ကြည့်အောင်အဖြူရောင်ကိုဝင်ဆောင်ဟုတ်လားကြည့်ကြည့်ပဲအာဘရိုမှန်သွားပြီ तू ကကိုဝင်ဆောင်ပါတဲ့ तू ကတော့ယောက်ျားပါအမ်ဘလို့ကြီးလဲယောက်ျားပါတဲ့လဲစလုံးကြီးနဲ့အော် maybe ဟုတ်မောဒါကတော့ကျွန်တော်မှန်သွားပြီပေါ့နော် okay ဆိုတော့တယောက်ဟာတဲ့လူတယောက်ကိုတဲ့ရွှေချောင်းနေမှောင်ခုတ်ရွှေချောင်းနေမှောင်ခုတ်လုံးနေတော့တန်တရားရှိရပေါ့နော်အဲ့ဒါကြောင့် तू ကလေးစိတ်ကိုလေးစိတ်မှာအဲ့ဒီလူကိုခဏဆောင်ခိုင်းလိုက်တယ်ပြီးတဲ့ချိန်ကျတော့တန်တရားရှိတဲ့သူကိုလည်းစစ်စေးဂိတ်ကိုဖြတ်လာတဲ့အချိန်မှာပဲသူ့ရဲ့အိတ်ကိုစစ်စေးတယ်ပေါ့နော်အိတ်ထဲမှာရှာတွေ့ခဲ့တာကတော့တကွေပစ္စည်းတကွေသုံးပစ္စည်းအနေငယ်ပဲစုံတော်ကြီးကရှာတွေ့ခဲ့တယ်ပေါ့နော်အဲ့ဒီချိန်မှာသူကပြန်ထွက်သွားတဲ့အချိန်မှာတော့ရွှေချောင်းနေရတဲ့အိတ်ထဲမှာရှိနေတယ်ဆိုတာကိုလည်းလုံဝသိလိုက်တယ်တဲ့ဘာကြောင့်လဲတဲ့โอเคအဲ့တော့ဘာကြောင့်ဒီအိတ်ကြီးကိုဗျာဖွင့်ရှာလိုက်တဲ့အထဲမှာတကွေသုံးပစ္စည်းပဲတွေ့ရတယ်။ဒါပေမဲ့သူပြန်ထွက်သွားတဲ့အချိန်မှာရုတ်တရက်စုံတော့ကဘာလို့အိတ်ထဲမှာရွှေချောင်းတွေတည်တယ်လဲရှိနေတာကိုတည်သွားတယ်လဲဆိုတာကိုစဉ်းစားဖို့အတွက်အချိန်6စက္ကန့်ရမှာဖြစ်ပါတယ်။ကျွန်တော်တို့စဉ်းစားကြည့်အောင်โอเคအချိန်စီးသွားပြီပေါ့နော်ကျွန်တော်အနေနဲ့ပြောရမယ်ဆိုရင်တော့ဟိုဗျာ तू อ่ะဟိုတကွေသုံးပစ္စည်းอ่ะဗျာအထဲမှာထည့်တာနည်းနည်းလေးဗျာကြည်ကြည်လိုက်မုတ်ဆက်ရိတ်တန်းတို့ဂျုတ်တို့အာ maybe ရေမွှေးပလင်းတို့ဘာညာတတကာပေါ့ဒါပေမဲ့ तू อ่ะဘာမှမလေးတဲ့အိတ်ကိုနည်းနည်းလေးပဲပါအိတ်ကိုလက်ကြီးနှစ်ဖက်ကြီးနဲ့တကုံအားကြီးနဲ့မအွားတော့ဗျာတီွားတော့ဟောအထဲမှာရွှေချောင်းတွေအလေးကြီးတွေရှိရဲဆိုတော့စုံတော့ကတီွားတယ်အဲ့လားကြောင့်မလို့တီွားတာပါဟုတ်လားအဖြေကြည့်ကြည့်မယ်โอเคအဲ့တော့ကျွန်တော်တို့ကြည်ကြည်လိုက်โอเค
Oh bro, how dare you? You go there, let up on a mawara about it. Do I ain't no egg go on, let up on a day about it. A guy is sweet down in a lane at this about it. Oh bro, man, why bro? Jen, the who am I do? Okay, I don't know who to GG out.เออดีแท้มาเด้ดีบ่งเนี่ยมาบามานี่แหละเด้ดีบ่งเนี่ยมาบามานี่แหละสรเราจนเราอุทุกว่าสิ้นหน้าจิมั้ยอเชิงเซ่สักกันยามาဖြစ်ပါတယ်โอเคบามานี่แหละสรกามาลีชีชูเนี่ยလीอเชิงอ่ะซี้တော့มั้ยบ้าบ่มาสิ้นปีเลยสิ้นปีเลยလीโอ้อเชิงซี้ไว้โอเคมาพี่นายวะเนาะอเชิงปีไว้วะโอเคไอ้เราจนเราอภีไว้จี้ๆไล่အဖြေကြည့်ကြည့်မယ်အဖြေရကြတော့ဗာလေဟမ်ဗာလေနေပြီးရအောင်မိုက်ဗာကြီးလေအော်ရေချိုးတဲ့ဆက်ပြာအော်ဟုတ်သားရေချိုးတဲ့ဆက်ပြာမီးဖို့တဲ့မီးဖို့ပေါ်မှာရောက်နေတာနောက်ခုကကျတော့တင်ထားတဲ့အခန်းလူတွေမှာအပိတ်ခံထားရတယ်ဗောနော်အဲ့တော့တဲ့အခန်းထဲမှာတကားလေးကူးနဲ့နယံကတ်တဲ့နိုင်တလုံးရှိရဗောနော်အဲ့တကားတစ်ခုကတော့တဲ့တင်ကိုလွတ်မြောက်နိုင်မဲ့လမ်းကိုပြပေးပါလိမ့်မယ်ကျန်တဲ့တကားတွေကတော့တေချင်းစီခေါ်ရမှာပေါ့နော်တကားတစ်ခုတည်းရပဲလွတ်မှာအဲ့ဒီအချိန်မှာပဲ server မှာနံပါတ်တချို့ရေးထားတာတင်ထပ်တွေ့တယ်တဲ့ဒါတဲလွန်စာပေါ့နော် server ထဲကနံပါတ်တွေကအဲ့တော့မှန်ကန်တဲ့တကားကိုတဲ့အဲ့နံပါတ်တဲလွန်စာတွေပေါ့မှာမူတည်ပြီးတော့ဘယ်လိုရွေးချက်လဲတဲ့ okay အဲ့တော့ကျွန်တော်မှန်ကန်တဲ့တကားကိုရွေးချက်ဖို့အတွက်အချိန်10စက္ကန့်ရမှာဖြစ်ပါတယ်ကျွန်တော်တို့ရွေးချက်ကြည့်အောင်โอเคအချိန်စီသွားပြီပေါ့နော်ကျွန်တော်တိသွားပြီကျွန်တော်တိသွားပြီဆိုတော့ဘာလဲဆိုတော့ဟာဗျာသူက1481တစ်လို့ရေးထားတယ်ဗျာအဲ့ဒါအမှန်တကယ်တော့တနာရီရဲ့၄နာရီရဲ့၈နာရီရဲ့၁၇နာရီရဲ့တနာရီရဲ့ဒီလိုမျိုးပေါ့နော်တနာရီ၄နာရီ၈နာရီ၁၇နာရီတနာရီဒီအကွက်လေးအစိမ်းအောင်တကားအစိမ်းအောင်တကားလွတ်မြောက်နိုင်မယ်လမ်းပေါ့နော်တဲလွန်စားရဲ့အဖြေရပေါ့ရှာလို့ဟုံးညံနေထုတ်လိုက်တာစုံတော့ညံနေโอเคအဲ့တော့ကျွန်တော်တို့အဖြေမှမှကြည့်ကြည့်မယ်ပရိသတ်တွေကဘယ်တကားယူလိုက်လဲပေါ့နော်အနီအောင်လားအဖြူအောင်လားအပြာအောင်လားအစိမ်းအောင်လားโอเคကျွန်တော်ကအစိမ်းအောင်ကြည့်ကြည့်မယ်โอ้ bro ဟုတ်တယ် bro မှန်သွားပြီကြည့်ကြည့်လိုက်1 4 8 7 1ဟုတ်တယ် bro အစိမ်းအောင်တကား oh my god ဟုတ်ပြီမှန်သွားပြီအဲ့တော့ကျွန်တော်တို့တစ်ခုမှားထားတယ်ပေါ့တစ်ခုမဖြေလိုက်မိအချိန်စီသွားတာโอเคအဲ့တော့ကျွန်တော်နောက်တစ်ခုထပ်ကြည့်ကြည့်မယ်โอเคဒီထဲမှာလည်းဘာမှားနေလဲတဲ့ဟာโอเคဘာမှားနေလဲဆိုတော့โอ้ตีบีหล่านนี่หล่านนี่ม้านี่ล่ะဖြစ်มั้ยโอเคအဲ့တော့ဒီထဲမှာဘာမှားနေလဲဆိုတော့ကျွန်တော်တို့ရုပ်ပုံနေတဲ့တကွာစဉ်းစားကြည့်စဉ်းစားဖြည့်ဆို့ကြည့်အောင်အချိန်10စက္ကန့်ရမှာဖြစ်ပါတယ်โอเคโอเคဘာမှားနေလဲဆိုတော့ကျွန်တော်အနေနဲ့ပြောရမယ်ဆိုတော့ဗျာကြောက်ခစ်ဗျာကြောက်ခစ်မှာသူကမီးကိုစားတွေ့တဲ့အချိန်မှာတန်နေပါတွေ့နေပြီပေါ့နော်တန်နေပါတွေ့နေပြီဆိုတော့အဲ့လားလဲမှားတယ်ပေါ့နော်ပြီးကြတော့ပုံဆွဲထားတာနိုင်ရမမပုံဆွဲထားမှာကြီးကားပုံကြီးကြည့်ကြည့်လိုက်ကားပုံကြီးဆွဲထားအဲ့ဒါတော်တော်မှားနေတယ်အဲ့ဒါမှားနေတယ်โอเคအဲ့တော့ကျွန်တော်အဖြေမှန်မှန်ကြည့်ကြည့်မယ်ကျွန်တော်ပြောတာဟုတ်လားမဟုတ်လားကြည့်ကြည့်လိုက် bro အမှန်နေဟုတ်တယ် bro အော်ကားပုံတော့မှန်တယ်ဗောနော်ဟုတ်တယ်ကားပုံဆွဲထားတာကြည့်ကြည့်လိုက် oh my god ဒီဇိုင်းဟာတဲ့တနေ့အတွင်းမှာပဲတဲ့ iPhone 3လောက်အခိုးခံလိုက်ရတယ်ဗောနော်တခုကအခောက်တိုင်းမှာတဲ့တေချာစီစဉ်ပြီးတော့မှအဲ့ဒီဖုန်းနဲ့ဆက်ဆက်ပစ္စည်းကိုခိုးယူခဲ့တာပဲဖြစ်ပါတယ်တဲ့โอ้ดีตะคั่วตรอมเลยอ่ะเว้ยซีอาร์ยูป่ะเนาะไดรเตอร์ก็แลตะคั่วพันไปโยเยอโอ้ပြောเลยป่ะเนาะไอ้สายไดรเตอร์โอเคอะมาเยอ่ะนี่ပြီးတော့มา CCTV ကိုချက်တယ် CCTV ကြည့်တယ်အဲ့တော့เยဟာတဲ့တစ်ချိန်နဲ့တက္ခိုးရှာနိုင်ခဲ့ပါတယ်တဲ့ CCTV ကြည့်ရဲ့ခါမှာ match လာတည့်ရက်နေ့မှာကြတော့โอเคတက္ခိုးဇူလိုင်လာ16ရက်နေ့ပြီးတော့နိုဝင်ဘာလ9ရက်နေ့โอเค3မုံတွေ့ရယ်ပေါ့เนาะเยอ่ะนี่ပြောအဲ့တော့ကျွန်တော်တို့စုံတော့ရဲ့ဆုံးနောက်ညံတွေကိုကြည့်ပြီးစဉ်းစားပါဒီပုံ၃ပုံတွေမှာဘယ်သူကတခိုးလဲဆိုတာရှာပါမှာโอเคအဲ့တော့ဒီပုံ၃ပုံတွေကမှာဘယ်သူကတခိုးလဲဆိုတာကိုစဉ်းစားဖို့အတွက်အချိန်10စက္ကန့်ရမှာဖြစ်ပါတယ်ကျွန်တော်တို့โอเคအချိန်စီးသွားပြီကျွန်တော်အနေနဲ့ဆိုရင်တော့ဒီထဲကတခိုးကအစိမ်းရအောင်ဗျာအစိမ်းရအောင်လုံးဝထင်းထင်းရှားရှားကြီးဒီကောင်ကအဲ့လာကြောင့်ရဲရလဲချင်းချင်းတိသွားတာဖြစ်လိမ့်မယ်အစိမ်းရအောင်လေလူကတခိုးဗျာဟုတ်လားမဟုတ်လားကြည့်ကြည့်မယ်ကျွန်တော်တို့အဖြေ Okay အဘရိုဘာကြီးလဲမဟုတ်ဘူးတဲ့မဟုတ်ဘူးတဲ့ဟာသွားပြီမှားသွားပြီပေါ့ဩတူအားတဲ့ကြောက်ပတ်ဒီကိုတဲ့ရှစ်လလုံးဝေထားတာမဖြစ်နိုင်ပါဘူးတဲ့ဩအေးဟုတ်သားပဲကြောက်ပတ်ဒီဝေထားတယ်အဲ့ဒီကြောက်ပတ်ဒီကအတုဆိုတာအတုပေါ့အတုပေါ့နော်ပစ္စည်းတွေကိုခိုးပြီးဖွက်ဖို့အတွက်အသုံးချတာပါတဲ့ Oh my god ဟာမှားလို့ရတော့
အစိမ်းရောက်နေလို့မဟုတ်ဘူးအစိမ်းရောက်နေလို့အဲ့ဒါဝင်နန်းလာအာစားပြီပါကြီးလေငါမှာတဲ့ထောင်ထဲခြေတဲ့ခြေတော့ရှိတယ်ဒါပေမဲ့မှီခိုနေရတယ်တင်းတို့ငါ့ကိုလည်းညပောင်းလုပ်လိုက်တယ်ဒါပေမဲ့တင်းတို့တန်ရှင်းသွားသလိုခံစားရတယ်ငါပါလေအော် bro စားပြီပါကြီးလေအလားအဲ့ဒီစကားထားရဲ့စကားဟုတ်ကဘာလဲဆိုတော့စဉ်းစားဖို့အတွက်အချိန်၁၀စက္ကန့်ရမှာဖြစ်ပါတယ်ပြိတ္တတို့စဉ်းစားကြည့်ပါ Okay ကျွန်တော်လည်းစဉ်းစားရတယ်ဗောနော် Bro အချိန်ကစီးသွားပြီဘာကြီးလဲအလိုက်ကြီးကမစဉ်းစားနိုင်ဘူးဗောနော်အချိန်ပြေသွားပြီမစဉ်းစားနိုင်တော့ပြီ Okay အဲ့တော့ကျွန်တော်လည်းအဲ့လောက်ကြီးထိအုံနောက်ကောင်မကောင်းဘူးညာတည်ရအောင်အဲ့တော့ကျွန်တော်အဖြေပဲတန်းကြီးလိုက်တော့ဟာဒီထဲမှာနှစ်ခုလုံးအဖြေကြည့်နေရတယ်အချိန်စီးသွားလို့အော်အဆင်ပြေဘူးတော့အဲ့တော့ကျွန်တော်အဖြေကြည့်ကြည့်မယ်တပြက်စီတဲ့ bro တပြက်စီဟုတ်သားပဲတော့ငါ့မှာခြေထောက်တွေအများကြီးရှိရဲ့အော် bro ဟုတ်တော့ဟုတ်တယ်ငါ့မှာခြေထောက်တွေထောင်ထဲချီရှိရဲ့ဒါပေမဲ့မှီခိုနေရတယ်တင်းတို့ငေါ့ညစ်ပောင်းလုပ်လိုက်တယ်ဒါပေမဲ့တင်းတို့တန်ရှင်းသွားသလိုခံလာရတယ်ငါ့ပါလဲတပြက်စီအော် bro okay bro အဲ့ဒါတော့လုံးဝမှားတယ်ဗျအဲ့ဒါတော့ကျွန်တော်ဝန်ခံတယ်ကျွန်တော်ညံမှန်းကျွန်တော်ဝန်ခံလိုက်ပြီအဲ့မေးခွန်းတစ်ခုကတော့လုံးဝလမ်းတယ်နောက်တစ်ခုကကျတော့ရဲဟားတဲ့ဘန်က driver တယောက်စီကဖုန်းလက်ခံရရှိခဲ့တယ်ဗောနော်ဟားတဲ့ကိုညီပောင်းနဲ့ငါတို့ဘန်အလူခံရတော့အဲ့ဒါကြောင့်ရဲဟားဘန်ကိုရောက်ရှိလာခဲ့တယ်တဲ့ဒါပေမဲ့ driver ရဲ့ကိုအဲ့ဘန်ရဲ့ manager ဗောနော်ဘန်ရဲ့ driver ရှာမတွေ့ခဲ့ပါဘူးတဲ့အဲ့ဒီအချိန်မှာပဲသူမရုတ်တရက်တဲ့စူညံတဲ့အတန်တစ်ခုကိုကြားလိုက်ရပါတယ်အခန်းထဲမှာကိုညီကြားပောင်းနဲ့ငါဒီမှာအရဲဟားတနက်လေးနဲ့โอเคဟာတဲ့သူတို့တဲ့ငါ့ကိုတဲ့ဒီထဲမှာပိတ်ပြီးတဲ့ပတ်စံတွေအကုန်လုံးယူသွားကြတယ်တဲ့ဟာတဲ့ကျမတဲ့ဝန်ထမ်းတွေအကုန်လုံးနဲ့မေးမြန်းချင်ပါတယ်ရေရအဲ့ဒီအချိန်မှာပဲဘန်ရဲ့မန်နေဂျာခဏလေးစောင့်ပါတယ်ကျွန်တော်တဲ့လက်ထောက်တွေကိုဖုန်းဆက်ပြီးတော့မှခေါ်ပြီးပြောပြမိမယ်ပေါ့နော်အဲ့ဒီအချိန်မှာတဲ့ငါဖုန်းပေါ်မှာလဲအဲအော်ဒီမှာပဲတဲ့လိုက်ရှာတယ်ဟာဖုန်းတွေ့ပြီးတော့ခေါ်တယ်ပေါ့နော်အဲ့ဒီအချိန်မှာရေရအဲ့ဒီ driver ချက်ချင်းပဲဖမ်းလိုက်တယ်ဘာဖြစ်လို့လဲတဲ့ဟုတ် bro ဘာလို့ဖမ်းလိုက်တာโอเคဘာဖြစ်လို့ရေရအဲ့ဒီဘန်ရဲ့ driver manager ကဘာလို့ချက်ချင်းဖမ်းလိုက်တာလဲဆိုတာကိုစဉ်းစားဖို့အတွက်အချိန်၁၀စက္ကန့်ရမှာဖြစ်ပါတယ်ကျွန်တော်စဉ်းစားကြည့်အောင် Okay အချိန်စီလိုက်ပါတော့ကျွန်တော်နေနဲ့ပြောမယ်ဆိုရင်ပေါ့နော်ဘာလို့လဲဆိုတော့ဒီ driver တခိုးခိုးတယ်ဆိုပြီးတော့မှသူကသူအချောင်းနှိုက်သွားလို့တယ်လို့ထင်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဗျာဖုန်းကဟုတ်တယ်ဖုန်းကသူပိတ်လောင်ချင်းခံရတဲ့အခန်းရဲ့အပြင်ဘက်ရောက်နေလို့အဲ့တော့သူကဒါကြီးရဲ့လုံးဆက်ကြီးပေါ့နော်ဖုန်းပြီးကြတော့ဘန်ထဲမှာလည်းသူတယောက်တည်းပဲရှိတယ်ဖုန်းကလည်းအပြင်မှာရောက်နေတယ်အဲ့လာနဲ့ဘယ်လိုလုပ်ပြီးသူကအခန်းထဲကိုပိတ်လောင်ချင်းခံရလဲပြီးကြတော့ရဲကိုဘယ်လိုဖုန်းခေါ်လိုက်လဲပေါ့နော်အဲ့လာတွေကလုံးဝကြိုးချောင်းစီလွယ်မှုမရှိဘူးအဲ့လာကြောင့်မို့ရဲကတို့တန်တရားရှိဖမ်းလိုက်တာဖြစ်ပါတယ် bro မှန်တာကြီးကြီးလိုက်ပါ okay အဖြေကဟုတ်လားသူရဲ့ဖုန်းကအပြင်မှာပါတယ်မှန်တယ်နော်သူကအထဲမှာပိတ်မိနေတော့ရဲကိုဘယ်လိုခေါ်လိုက်တာလဲ bro အလိုက်ရစဉ်းစားစရာကြီးပဲမှန်သွားပြီ bro okay အဲ့တော့ကျွန်တော်တို့ဒီနောက်ဆုံးမိကုံးထီကျွန်တော်မှန်သွားပြီပေါ့နော်မှန်တယ်ကတော့မှားတာ3ခုရှိတယ်ဗျာသိတယ်မလားပရိသတ်တို့ရောဒီအပုတ်ထဲမှာဘယ်နှစ်ခုလောက်မှန်ခဲ့လဲဘယ်နှစ်ခုလောက်မှားခဲ့လဲဆိုတာကိုလည်းခေါ်မှာရေးသွားပေးခဲ့လိုက်ပါအဲ့တော့မနက်ဖြန်မှလည်းကျွန်တော်ဆက်လက်ပြီးတော့မှညံစမ်းလေးတွေ reaction လေးတွေဆက်လက်ပြီးတော့မှတင်ဆက်ပေးသွားအောင်မှာဖြစ်ပါတယ်ကျွန်တော်အားပေးကြဖို့လည်းတောင်းဆိုလိုက်ပါတယ် okay အဲ့တော့ဒီ season လေးကတော့ဒီလောက်ပါပဲ thank you guys see you in the next video